ကျွန်တော်ကမှာဖြစ်တဲ့ဆိုတော့ချိန်တဲ့ဒုက္ခလို့ပါပဲ။ဘာလို့ကျွန်တော်ပြောလို့ပါပဲ။ဘာလဲဆိုတော့ကျွန်တော်ကလမ်းကိုမြေမြေရှုံနေတယ်လို့ပါ။ချိန်ဒုက္ခရဲ့ကျွန်တော်အပြည့်လေးရှောက်ပါတယ်။ကျွန်တော်ဆက်ရှောက်ပါ။တန်တဲ့ဇူးနဲ့ဆက်ကျူးစားပါ။